အိမ်ဆောက်တော့မယ်ဆိုတိုင်းကုန်ကျစရိတ်ကစိုးရိမ်စရာကြီးဖြစ်နေတယ်ဟုတ်တကယ်တော့နီးလက်မှန်မှန်သုံးမယ်ဆိုရင်စရိတ်သက်သာစွာနဲ့အိမ်ကောင်းကောင်းဆောက်လို့ရပါတယ်ကဲနီးလက်ခုနှစ်ခုကိုကြည့်လိုက်ကြရအောင်နံပါတ်1မြေနေရာရွေးချယ်ခြင်းမြေနေရာရွေးတဲ့အခါလှပတဲ့အပြင်အစင်ထက်မြေစီလာခိုင်ခန့်မှုနဲ့လမ်းမဆက်သွယ်ရေးကိုဦးစားပေးစဉ်းစားပါမြင်းညံ့တဲ့နေရာမှာဆောက်ရင်ခိုင်ခန့်အောင်အရင်ပြုလုပ်ရတဲ့ဖောင်ဒေးရှင်းကုန်ကျစရိတ်လမ်းမဆက်သွယ်ရေးမကောင်းလို့ပုံမကျတဲ့နဲ့တည်ပို့ဆောင်စရိတ်အစရှိတာတွေကြောင့်အပိုထက်ကုန်နိုင်ပါတယ်နံပါတ်2ဒီဇိုင်းရွှေရှင်ခြင်းဒီဇိုင်းရှုပ်ထွေးလေးဆောက်လုပ်ရေးကုန်ကျစရိတ်ပိုများလေးပါပဲဒီဇိုင်းရိုးရိုးလေးကဖောင်ဝက်ပြုလုပ်ရတာတန်ဆင်ရတာအုပ်စီရတာအကုန်လွယ်ပါတယ် finishing မိုင်း decoration မိုင်းတွေမှာလည်းအလှဆင်ပစ္စည်းတွေကိုလိုရာထပ်ဖို့မသုံးပါနဲ့နံပါတ်3ဒေတာထုတ်ပစ္စည်းများတင်သွင်းကုန်ပစ္စည်းတွေကများသောပစ္စည်းကြီးပါတယ်ဒေတာထုတ်အုတ်သေးကျောက်စရစ်တွေကဈေးသက်သာသလိုတည်ပို့ဆောင်ရေးစည်းတွေလည်းသက်သာပါတယ်အရေးသွေးကိုတော့အရင်စစ်ဆေးဖို့မမေ့နဲ့နော်နံပါတ်4စောက်လို့ရည်လုပ်ငန်းအစင်းစစ်စီစဉ်ခြင်းစောက်လို့ရည်မှာအစီအစဉ်ကအရေးကြီးဆုံးမှာဥပမာလျှက်စစ်မီလိုင်းရေးပိုက်လိုင်းတွေကိုအုပ်စီလုပ်ငန်းနေရန်ချောကိတ်လုပ်ငန်းပြီးမှတက်မယ်ဆိုရင်နေရန်ပြန်ဖြိုရတာပစ္စည်းပျက်စီးရတာတွေဖြစ်နိုင်ပါတယ်ဒါကြောင့်တိစောက်ရေးလုပ်ငန်းအစင်းစစ်စီစဉ်ပြီးမှစောက်ပါနံပါတ်5ပစ္စည်းဝယ်ယူရာတွင်ညံသုံးခြင်းပစ္စည်းတွေကိုလိုအပ်တဲ့အချိန်ရောက်မှသာခဏခဏဝယ်နေမယ်ဆိုရင်ဈေးပိုပေးရတတ်ပါတယ်လက်ကားစိမ်းနဲ့အလုံးရင်းဝယ်ပါမိုးရာသီမှာဆောက်လုပ်ရေးလုပ်ငန်းတွေပါတာကြောင့်တမနီဘီလက်မြေအစရှိတာတွေကဈေးသက်သာတတ်ပါတယ်ဒါပေမဲ့သိသိတဲ့နည်းကိုတော့သတိထားပါနံပါတ်6ကျွမ်းကျင်သူနဲ့တိုင်ပင်ခြင်းအိမ်ဆောက်တာကတသက်တာအကြီးဆုံးရင်းနှီးမြှုပ်နှံမှုဖြစ်တာကြောင့်အင်ဂျင်နီယာဘီဒုက္ခပညာရှင်တွေနဲ့တိုင်ပင်တတ်ပါတယ်အဲ့လိုမှမဟုတ်ရင်ဆောက်လုပ်ခါစားမှာတော့ကုန်ကျစရိတ်နေနိုင်ပေမဲ့နောက်တစ်ချိန်ပြန်မြင်ရတာတွေကြောင့်ပုံမကုန်ကျနိုင်ပါတယ်နံပါတ်9ရာသီဥတုထဲတင်စဉ်းစားခြင်းမိုးရာသီမှာဆောက်လုပ်ရေးလုပ်ငန်းလုပ်ရင်ရွှွန့်နွံနေမိုးတွေကြောင့်အလုပ်ရရတွေရှိပြီးအချိန်ကျဆနိုင်ပါတယ်မိုးကုန်ပြီးစောင်းပေါင်းမှာစားဆောက်တာကပုံမြန်ဆန်ပြီးပစ္စည်းတွေလည်းမပျက်စီးတော့ပါဘူးအိမ်ဆောက်တာကအရင်နေ့ကြီးမားတဲ့ကိစ္စဖြစ်ပေမဲ့စနစ်တကျစဉ်းစားပြီးစောင့်မယ်ဆိုရင်ငွေကြေးသက်သာစွာနဲ့အိမ်ကောင်းကောင်းရနိုင်ပါတယ်ဒီနည်းလမ်းတွေကိုအသုံးချပြီးသင်ရဲ့လေတဲ့အိမ်လေးကိုအောင်မြင်စွာတည်ဆောက်နိုင်ပါစေလို့ဆုတောင်းပေးပါတယ်နောက်ထပ်ဗီဒီယိုတွေလည်းမျှဝေပေးတော့မှာမို့သိချင်တာမျှဝေပေးစီချင်တာမျိုးရှိရင်ကွန်မန့်မှာမှတ်သွားပေးနိုင်ပါတယ်အားလုံးပဲဘေးကင်းလုံခြုံကြပါစေ